ချင်းပြည်နယ်ပလန်ဝါမြို့နယ်အတွင်းအာရခတပ်တော် AA ရဲ့စစ်ရေးလှုပ်ရှားမှုတွေချင်းလူမျိုးတွေကိုစစ်သားစုဆောင်းတာတွေနဲ့ဒေသအုပ်ချုပ်ရေးဖော်ဆောင်မှုတွေကိုချက်ချင်းရပ်တန့်ပေးဖို့အတွက်ချင်းကောင်စီကဇွန်လ10ရက်နေ့ကသဘောထားထုတ်ပြန်တောင်းဆိုလိုက်ပါတယ်။ချင်းပြည်ဒေသခံတွေရဲ့သဘောထားဆန္ဒမပါဘဲအတင်းအကျပ်အုပ်ချုပ်ရေးဖော်ဆောင်တာလူခွင့်ရေးချုပ်ဖောက်တာတွေဟာတိုင်းရင်းသားအချင်းချင်းမလိုလားအပ်တဲ့ပဋိပက္ခတွေဖြစ်နိုင်တယ်လို့ချင်းပြည်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ချင်းကောင်စီကစစ်ကောင်စီကိုဘုံရံသူအဖြစ်စုပေါင်းတိုက်ခိုက်နေတဲ့ကာလမှာ AA ရဲ့လုပ်ရဟာတိုင်းရင်းသားအချင်းချင်းကြားအပြန်အလှန်ယုံကြည်မှုထိခိုက်စေကြောင်းနဲ့တော်လှန်ရေးကိုနှောင့်နှေးစေကြောင်းထုတ်ပြန်ပြောဆိုထားပါတယ်။ဒါအပြင် AA ဟာဒေသခံတွေကိုအတင်းအဓမ္မစစ်သားစုဆောင်းနေပြီးပညာသင်ကြားခွင့်နဲ့ဘာသာရေးလွတ်လပ်ခွင့်တွေကိုတားဆီးပိတ်ပင်နေတယ်လို့လည်းပြောဆိုထားပါတယ်။အေဘက်ကအခုလိုလှုပ်ဆောင်နေတာတွေကြောင့်ဒေသခံတွေထွက်ပြေးတင်းရှောင်ကြရတယ်လို့ချင်းပြည်ကောင်စီတွင်းရေးမှူးကပြောကြားထားပါတယ်။ဒါကြောင့် ULAA အနေနဲ့အိနီချင်းတိုင်းရင်းသားလူမျိုးနွယ်စုတွေအပေါ်ဒီလိုမျိုးကိစ္စတွေကိုမဆောင်ရွက်ပေးဖို့အတွက်မေတ္တာရက်ခံထုတ်ပြန်တဲ့စာဖြစ်တယ်လို့လည်းဆိုထားပါတယ်။အေဘက်ကတော့သူတို့အနေနဲ့အတင်းကျပ်စစ်သားစုဆောင်းတာမရှိဘူးလို့တုံ့ပြန်ထားပါတယ်။ပြီးခဲ့တဲ့ဇွန်လ10ရက်က ULAA ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူတို့အနေနဲ့အတင်းအဓမ္မစစ်သားစုဆောင်းတာမရှိဘူးလို့သတင်းတောက်တွေရဲ့မေးမြန်းမှုကို AA ရဲ့ပြောခွင့်ရပုဂ္ဂိုလ်ခိုင်သူခါကဖြေကြားသွားပါတယ်။ AA ဘက်ကတော့ချင်းပြည်သူတွေအပေါ်မှာမတရားလှုပ်ဆောင်တာမရှိသလိုချင်းညီနောင်အဖွဲ့တွေနဲ့လက်တွဲပြီးချင်းဒေသခံတွေလွတ်မြောက်ဖို့ကူညီတိုက်ခိုက်ပေးနေတာဖြစ်တယ်လို့ဆိုထားပါတယ်။ချင်းပြည်နယ်အတွင်းမှာစစ်ကောင်စီကိုတိုက်ခိုက်နေတဲ့ချင်းတိုင်းရင်းသားလက်နက်ကိုင်တွေအကြားသဘောထားကွဲလွဲနေကြပြီးချင်းပြည်ကောင်စီမှာမပါတဲ့ချင်းညီနောင်အဖွဲ့ကတော့ AA နဲ့ပူးပေါင်းနေတာဖြစ်ပါတယ်။ဇွန်လ၄ရက်ကလည်းကမ္ဘာလုံးဆိုင်ရာခူမီအဖွဲ့အစည်း GKO က AA အနေနဲ့ချင်းပြည်နယ်ပလဝမြို့နယ်အတွင်းမှာရှိတဲ့ဒေသခံချင်းလူမျိုးများအပေါ်လူခွင့်ရေးချိုးဖောက်နေမှုများရပ်တန့်ဖို့အတွက်သဘောထားထုတ်ပြန်ချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။ပလဝမြို့ဟာချင်းပြည်နယ်နဲ့ရခိုင်ပြည်နယ်အစပ်မှာရှိပြီးချင်းလူမျိုးတွေကရခိုင်လူမျိုးတွေပါနေထိုင်ကြတဲ့မြို့တစ်မြို့ဖြစ်ပါတယ်။လက်ရှိပလဝမြို့မှာရှိတဲ့စစ်တပ်စခန်းတွေကို AA ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးထိန်းချုပ်ထားတာလည်းဖြစ်ပါတယ်။